အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့မင်းတင်ခါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့မင်းတင်ခါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ရှမ်းဆရာလေးဆရာငယ်ရဲ့နှစ်ခုနဲ့သားသမီးများအတွက်2023ခုနှစ်6လပိုင်းဇွန်လအတွက်တလတာဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမသိမီမှာကျွန်တော်ရဲ့မင်းတင်ခါ channel ကို subscribe မနေရသေးဘူးဆိုရင် subscribe လည်းနေပြီးအားပေးသွားကြပါလိုက်ရန် share လေးလည်းလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးသောချင်းမိတ်ဆွေချစ်ပရန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်ရဲ့မင်းတင်ကား channel ကနေစုမုံကောင်းတောင်းပန်လိုက်ပါတယ်ခင်ဗျာကဲဒီဆက်လက်ပြီးတော့ရှမ်းဆရာလေးဆရာငယ်ရဲ့တလတာဗီရင်ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါအောင်ခင်ဗျာအခုတခါဆက်လက်နားဆင်ရမှာကတော့ဂျာတော်ဝိသသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာဗိသသမီးတွေဒီရက်6လပိုင်းတွင်စိတ်ထဲမှာဆုံးဖြတ်ချက်ချလာခက်ခဲနေတော့ကလာဒါကိုပဲဆုံးဖြတ်ရမလို့လို့ဒါကိုပဲလုံရင်ကောင်းဟိုဟာကိုပဲလုံရင်ကောင်းဆိုပြီးတော့ဖြစ်နေတတ်တယ်ငွေကြီးနဲ့ပတ်သက်လာရင်ဒါကိုပဲလုံရမလားဟိုဟာကိုပဲလုံရမလားဆိုပြီးတော့ဟိုတစ်ခုကဆုံးဖြတ်ရင်တစ်ခုကဆွန့်လို့ရမယ်ဆိုတော့စိတ်မျိုးလေးတွေကြုံတွေ့နေရပါတယ်ဒါကြောင့်ကြာစာပိသသမီးတွေအနေနဲ့အရာရာကိုဆုံးဖြတ်ချက်ခတ်နေပါတယ်ဒေချာတဲ့မိတ်ဆွေတို့အနေနဲ့9ရက်7ရက်နေ့ကြော်တဲ့အခါသို့မဟုတ်9ရက်7ရက်9ရက်ကြော်တဲ့အခါ6လပိုင်းအတွင်းမှာအရာရာဆုံးဖြတ်ရလွယ်ကူသွားပါလိမ့်မယ်ဒီမတိုင်ခင်မှာတော့ဆုံးဖြတ်ဖို့လိုအပ်ရင်တော့အတွေ့တတိထားတိုင်ပင်ဆုံးဖြတ်စေလိုပါတယ်အရေးကြီးတဲ့ကိစ္စတွေကိုအတက်နိုင်ဆုံးမဆုံးဖြတ်ဖို့လိုအပ်ပါတယ်ဒီလအစမှာကြာစာပလေးတွေငွေကုန်ကြီးကြများတက်ပါတယ်တိုးတော့ထိုးငွေကုန်ကြီးကြဟာ12ရက်နေ့နောက်ပိုင်းမှာတော့ကျော့ကြပြီးတော့အပုံငွေတွေကျော့သွားပါလိမ့်မယ်ကျမကြီးနဲ့ပတ်သက်လာတဲ့အခါမှာနှလုံးနဲ့ပတ်သက်တော့အရာတွေအသက်ရှူကြတာမျိုးတွေမောပန်းတာမျိုးတွေဂရုစိုက်ပါအထူးသဖြင့်ကျမကြီးဆူဆူဝါဝါထွေထွေထူးထူးညလာပြီမလုပ်လို့အဆင်မပြေတော့ဘူးဆိုရင်ပတိပြုရမှာမိတ်ဆွေတို့ကိုစုံအတက်ပညာမကောင်းတဲ့လော်ကီဓာတ်အစီရင်နတ်ဒါမျိုးလေးတွေအတိုက်အခိုက်အပြူစားလေးတွေဂျုံတက်ပါတယ်။ဂျာစာပရိသသမီးတိုက်ဆွဲတိုက်ဆက်ပဋ္ဌာန်းဆက်ပုဂ္ဂိုလ်ဆံများဂယုဆိုင်ပေးပါ။အိမ်တော်ကြီးနဲ့ပတ်သက်လို့အိမ်တော်ပြုတော့မယ်လူငယ်တွေကိုမျိုးဂယုဆိုင်ပေးဖို့လိုအပ်ပါတယ်။ကောင်းပြီ။ထို့တူမိတ်ဆွေတို့အနေနဲ့ငွေကြီးကန်နဲ့ပတ်သက်လာတဲ့အခါအစမှညံ့ပြီးလအလေလောက်ရောက်တဲ့အခါမှာအရာရာကန်စတာတို့တက်အဆင်ပြေလာပါလိမ့်မယ်။လူငယ်လေးအရှိအေးမှာတော့မျက်နှာပွင့်လန်းပြီးတော့မျက်နှာချင်းဆိုင်ပြီးပြောဆိုမှရရှိပါလိမ့်မယ်တို့ရအတွင်းတမီးကြီးစားများအနေနဲ့အိမ်တော်ပြုတ်ရန်တိုင်ပင်တာမျိုးခရီးထွက်ရန်ခရီးသွားရန်တိုင်ပင်တာမှာအရှိအတင်းပြဿနာလေးတွေဖြစ်ပြီးတော့အဆက်အသွယ်လေးတွေပြန်ရတတ်ပါတယ်သို့တော့ခဏတာဖြစ်ပါတယ်ထို့တူရဲ့လုပ်ငန်းရာထူးနဲ့ပတ်သက်ရင်ယာထူးတိုးမယ်ပြောပြီးတော့မိမိအမိမပါလာမျိုးတွေယာထူးတိုးမယ်လို့တည်င်းထွက်ပြီးယာထူးမတိုးတာမျိုးလေးတွေကျောင်းကအထင်နဲ့အမြင်နဲ့တည်တင်းနဲ့လွယ်မှားတတ်တဲ့အတွက်မိမိတို့ရဲ့စိတ်ထဲမှာမမျော်လင့်ထားတာအကောင်းဆုံးဖြစ်ပါလိမ့်မယ်ခင်ဗျာ။ဒါအပြင်ဂျာစာပရိသသမီးတွေအနေနဲ့ဒီရက်ကာလအတွင်းမှာအထူးသဖြင့်အလောက်ကိုင်းနဲ့ပတ်သက်ရင် OA ချမ်းမီမြေယာဆိုင်ရာကိစ္စတွေအကျိုးပေးပါတယ်။ငါကော OA ချမ်းမီအမွေကိစ္စတွေဖြစ်နေတဲ့မိတ်ဆွေများရှေ့တိုးဆောင်ရွက်ဖြစ်ခြင်းမှာအိမ်ဝိုင်းချမ်းမီရောင်းနာဝယ်တာပြောင်းနာရွှေ့တာအကျိုးပေးပါတယ်။အာမခံလုပ်ငန်းတွေအိမ်လုပ်ငန်းတွေဥဆောင်မှုလုပ်ငန်းတွေလုပ်ငန်းနဲ့ပတ်သက်ရင်အရာရာကိုလုံနေကြအလုပ်တွေလုတ်လို့ရတယ်စိုးရိမ်စရာမရှိဘူးတဦးတယောက်ကိုယုံပြီးတော့လှုပ်မှထားပါနဲ့ကိုကိုတိုင်းဦးစီးဦးဆောင်လုပ်ပါအဆင်ပြေသွားပါလိမ့်မယ်ဆရာပြောသလိုမှန်ပါတယ်စက်ပစ္စည်းနဲ့ပတ်သက်လို့ဝင်လာတတ်ပါတယ်အကျိုးပေးပါတယ်လုပ်ငန်းနဲ့ပတ်သက်လို့စတင်လုပ်လို့တဲ့မိတ်ဆွေများစတင်လုပ်လို့ကောင်းပါတယ်အလုပ်ဟောင်းတွေရက်တန့်နေတော့အလုပ်တွေဆောင်ရွက်ရှိတူရအကောင်းဆုံးဖြစ်တယ်ရွှေဝင်တတ်ပါတယ်အလှပရေးရာလုပ်ငန်းတွေအများနဲ့ထိတွေ့ဆက်ဆံရတဲ့လုပ်ငန်းတွေအကျိုးပေးပါတယ်စက်ပစ္စည်းစမ်းစားတောက်ပုံစီစိတ်စားအစရှိတဲ့လုပ်ငန်းတွေစတင်ပေါင်းစပ်လုပ်လို့တဲ့အလုပ်တွေအကျိုးပေးပါတယ်။ညီကိုမောင်နှမအပေါင်းအသင်းမိတ်ဆွေတွေနဲ့ဆက်တူတိုးချဲလုပ်တာတွေအကျိုးပေးပါတယ်။ထို့အတူပဲအယောင်ဝယ်ကိစ္စတွေကိုပိုင်ဆိုင်လုပ်ငန်းလေးတွေအကျိုးပေးအောင်မြင်ပြီးတော့တိုးတက်နိုင်ပါတယ်။မိမိစိတ်ထဲမှာဒါလေးကိုတော့မတင်ပါဘူးမထင်မစင်းရဲစရာနဲ့ပတ်သက်လို့လူနဲ့ပတ်သက်ရင်ချက်ချင်းထဆက်ပါအကျိုးပေးအောင်မြင်တိုးတက်ပြီးတော့တတိမိတ်ဆွေတို့ရဲ့အဆောက်အအုံကောင်းတွေနှိုးဆော်မှုလှုံ့ဆော်မှုတွေရရှိတတ်ပါတယ်။တို့ရတွင်အိမ်ဆောက်ရမှာကြံ့ကြံ့မှုလေးတွေအနေနဲ့အိမ်ဆောက်နေတာမျိုးဆိုရင်ကြံ့ကြံ့မှုလေးတွေအနေနဲ့ကြုံရတတ်ပါတယ်ဘယ်ယူဆိုင်ပေးပါခရီးသွားကိစ္စတွေငွေကုန်ကြေးကျများရတော့လောက်အဖက်မတင်ဖြစ်တတ်ပါတယ်ခရီးသွားဆိုင်ရာတွေခရီးသွားကိစ္စတွေမထင်မှဖက်ပေါ်ပေါက်လာပြီးငွေကုန်တက်တယ်လို့ဆိုလို့ရင်းဖြစ်ပါတယ်နိုင်ငံခြားခရီးသွားကိစ္စတွေထင်တော့ကြံ့ကြာတတ်ပါတယ်နယ်ဝေးနယ်ရှားခရီးသွားကိစ္စတွေမှာဖြစ်နိုင်ရင်ဒီကာလမှာမဆုံးဖြတ်ပါနဲ့နည်းနည်းလေးညံ့ပါတယ်နိုင်ငံခြားခရီးသွား passport ဗီဇာလုပ်ငန်းတွေနဲ့ပတ်သက်ရင်ဒီကာလမှာချေတိုးဆောင်ရွက်ရန်မတင်ပါဘူးငွေအကုန်ကြေးကြပြီးတဲ့အနေနဲ့ကြုံရပြီးတော့များတတ်ပါတယ်ဆိုတော့ဒါအပြင်အထယ်အလေးအနက်ရောင်တွေအဝေးအစားအနက်ရောင်တွေစင်ကြင်ကယူဆိုင်ပေးဖို့လိုအပ်ပါတယ်မိတ်ဆွေတို့အနေနဲ့အနက်ရောင်နဲ့ကြက်သွေးရောင်နှစ်ရောင်ကိုတော့အတော်လေးဒီကာလမှာကြာစာပလေးတွေစင်ကြင်ရပါလိမ့်မယ်ထို့အတူပဲ
မလုံငန်းကိုင်ကမိသားစုအိမ်အိုးအိမ်ရှာမီဆောက်လက်စားတွေကိုမနာလိုအပ်ထိုက်ခိုက်လေးတွေငွေလာတတ်ပါတယ်အိုးအိမ်ရှာမီမိယာလုံငန်းနဲ့ပတ်သက်ရင်နည်းနည်းလေးစိတ်မောလူမောဖြစ်ရတတ်ပါတယ်ထို့တူပဲမိတ်ဆွေတို့အနေနဲ့လက်ရှိကာလအပိုင်းရှာလေးမှာစနေဂျိုရဲ့အဆိုးအားကိုအနေနဲ့ရရှိနေရတဲ့အတွက်ကြောင့်ငွေကြေးနဲ့ပတ်သက်ရင်သာသမီတွေကြောင့်တပည့်လက်သားကိစ္စလေးတွေကြောင့်ငွေအကုန်ကြေး
ပါเนาะဟိုမွေးဖွားခံနီးလေးလေးဂိမ်းဆိုင်ဆင်ကြပေးရလိုအပ်ပါတယ်ဘာသာရှားလူမျိုးရှားနယ်ရှားတွေကိုပုံယုံပြီးတော့မလွယ်ပါနဲ့ဒုက္ခပိတ်တပါတယ်နယ်ဝေးကဆွေမျိုးသားချင်းတွေရဲ့စိတ်ညစ်စရာစိတ်တော့ကအမင်္ဂလာသတင်းလေးတွေကြားရတတ်ပါတယ်ဒါကတော့အညာလေးတွေပေါ့သို့တော့မိတ်ဆွေတို့အနေနဲ့မိတ်ဆွေတို့ရဲ့အိမ်ထဲမှာဒီအဆုတ်တွေဖနက်အဆုတ်တွေအနက်ရောင်အဝယ်အစားတခုခုကိုထွက်ပေးပါအကယ်၍မိတ်ဆွေကြသာပရိသသမီးတွေရဲ့အိမ်ထဲမှာကြံ့မာရေးညံ့နေသူတွေကြံ့မာရေးမကောင်းသူတွေရုတ်တရက်မထင်မှတ်ပဲဖြစ်ပေါ်နာဖျားလာတဲ့အခါမှာတော့ဒီလိုမျိုးရှိလာတယ်ဆိုရင်စနေနေ့မှာကိုကိုတိုင်းတညအိတ်ထွက်အိတ်ပေးပါသို့မဟုတ်ရင်စနေသားသမီးတဦးတယောက်ပါရင်ညအိတ်ညံ့နေအပြင်ထွက်အိတ်ပေးပါဒါဆိုရင်အဆုတ်တွေယူပြတ်တယ်လို့ပြောက်သွားပါလိမ့်မယ်ကိုယ့်ရဲ့နေအတွင်းမှာဘယ်အိမ်အိတ်ပေါ့အပေါင်းသမီးဆွေဆွေမျိုးသားချင်းတယောက်ယောက်အိမ်မှာညအိတ်ညံ့နေထွက်အိတ်ပေးပါဒါအပြင်မိတ်ဆွေတို့အနေနဲ့ဆွေမျိုးသားချင်းငွေကြေးဆိုင်ရာကိစ္စလေးတွေကိုဆွဆွဲရိုးစုပြီးတော့တပုတ်လေးလွင်ပြောခံရတတ်ပါတယ်။နှလုံးနဲ့ပတ်သက်သောအရာလေးတွေနည်းနည်းအားနည်းတတ်ပါတယ်။နှလုံးအားနည်းစေနိုင်သောအရာလေးတွေနှလုံးနဲ့ပတ်သက်သောကျန်းမာရေးအခြေခံရှိသူတွေဘေးဥဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်။မလိုအပ်ဘဲခရီးသွားကိစ္စတွေကိုသတိထားပြီးမှဆောင်ရွက်စေလိုပါတယ်။အကယ်၍မိတ်ဆွေတို့အနေနဲ့ဟောလာပုံမူကေဥဆိုင်ဆင်ခြင်ပေးရမှာကတော့မိမိအိမ်မှာထီးပြူလေးတလက်ပဲထီးအပြူတလက်ကိုမရှိရင်ရှိတဲ့သူကအစ်တလဲပေးပါနှစ်လက်မလူခိုင်းဘူးเนาะထီးအပြူတလက်မရှိဘူးဆိုရင်ထီးပြူလေးတလက်အိမ်မှာစောင့်ပေးပါမွေးနေမှာစောင့်ပေးလှူပေးပါလိုအပ်ပါတယ်ဖြစ်နိုင်ရင်စနေနံပစ္စည်းတွေမဝယ်တာအကောင်းဆုံးဖြစ်ပါလိမ့်မယ်ခင်ဗျာထို့အတူပဲမိတ်ဆွေတို့အနေနဲ့ဟုတ်လားမိမိအိမ်ကိုမိမိအနေနဲ့အကောင်းလို့တုတ်တန်းလို့တင်းညာရင်လို့ဒီလိုမျိုးလူသေးလို့ဆွဲမှတ်ရင်ကံရညံ့လာစေတတ်တဲ့အတွက်ကယူဆိုင်ပါပုဂ္ဂိုလ်ဇာပဋ္ဌာန်းဆက်တွေရဲ့အတိုက်အခိုက်လေးတွေကြုံရတတ်ပါတယ်ဆိုလိုတဲ့အထိပယ်ကတော့ဓာတ်နဲ့ရိုးရာညှို့တတ်ပါတယ်ဒါကြောင့်ရိုးရာအိမ်တွင်းတိုက်တွေကိုဂတိပေးထားတာမျိုးရှိတဲ့အခါမိမိတို့ပေးထားတဲ့ဂတိအမှုကိုလောက်ကြဖို့လိုအပ်ကြောင်းဆရာကထပ်လောင်းကြံပေးလိုပါတယ်ရိုးရာအိမ်ကလက်ဖက်ဆက်တာမျိုးပေါ့ဆိုတော့ထို့အတူစတင်လုပ်တဲ့အလုပ်တွေအကျိုးပေးပါတယ်အနုပညာပကြီးပခုဘေဒင်ဗေဒစံအဆက်ရှိတဲ့အရာလေးတွေတရုပ်ဆောင်အစိုးအကအရေးအတိတုခုမပညာလေးတွေမှာရှေ့တိုးဆောင်ရရင်အကောင်းဆုံးနဲ့အတိုးတက်ဆုံးအောင်မြင်ဆုံးဖြစ်ပါလိမ့်မယ်စက်ပစ္စည်းတွေကားတွေဆိုင်ကယ်တွေဝင်လာတတ်ပါတယ်အကျိုးပေးပါတယ်အသုံးပြုလို့ရပါတယ်ဝယ်လို့ရတယ်သို့တော့ခရီးသွားကိစ္စဘယူဆိုင်ပြီးဖို့လိုအပ်ပါတယ်ထို့တူပဲအဆက်ဆာရရညီကောင်မောင်နှမတွေရဲ့အကူအညီများစွာရရှိတတ်ပါတယ်ထီမထိုးပါနဲ့မပေါက်နိုင်ပါဘူးဆိုတော့ထီမထိုးနဲ့မပေါက်နိုင်ဆိုတော့ယာရုလုပ်ငန်းကိန်းကနေပတ်သက်ပြီးငွေကုန်ကြေးကျခံပြီးတော့စူးစမ်းနေပါနဲ့နည်းနည်းလေးညံ့ပါတယ်လူငယ်တွေအခြေရင်းမှာတော့စွမ်းနာဆရာပြောခဲ့တဲ့အတိုင်းစိုးစိုးဝါမရှိပါပြောဆိုသမျှမျက်နှာချင်းဆိုင်ပြီးပြောပါအောင်တွေတော့မရှာပါနဲ့အောင်တွေတော့နဲ့ညံ့ဆိုတော့ဒါအပြင်သမီးကြီးသားတွေအနေနဲ့အိမ်တော်ပြုဆစ်ဆက်တိုင်းမင်ကာမကျုပ်တရမထင်မှာဖြစ်ပြဿနာထားဖြစ်ရတာမျိုးလေးတွေအိမ်အောင်ပြုစစ်ဆက်တိုင်းမင်းနဲ့အလုံးမှာမဟုတ်ဘူးခရီးသွားတာတွေခဏဝေးရတာတွေနေထွက်တဲ့ကိစ္စလေးတွေတိုင်းမင်းတဲ့အခါမှာအညံ့အခိုက်လေးတွေပေါ်လာတတ်တဲ့အတွက်ဂျာစာပိသသမိမိတ်ဆွေတွေအနေနဲ့ဒီအရာလေးတွေပေါ့တတိစားဆင်ခြင်းဂယုဆိုင်ပေးရန်လိုအပ်ကြောင်းဆရာကထပ်လောင်းပြောလိုပါတယ်အိမ်အောင်ကြီးမှာတော့စိုးစိုးဝါးဝါးမရှိလာပါဘူးအိမ်အောင်ဖက်ရဲ့အကူအညီတွေရရှိတတ်ပါတယ်ဝေးကွာနေတော့သူတွေအိမ်အောင်ဖက်နဲ့ဟုတ်လားအစင်မပြေအဆက်အသွယ်ပြန်နေတဲ့မိတ်ဆွေတွေအိမ်အောင်ကြီးပြန်လဲတင့်မြတ်ရတတ်ပါလေတို့တော့အစင်မပြေဘူးဆိုရင်ငွေကြေးကိစ္စနဲ့တာသမီပြောဆိုမရညှိနှိုင်းမရတဲ့ကိစ္စနှစ်ခုကလွယ်ရင်ကျန်တာဘာမှမရှိလာပါဘူးတို့ရမှာတာသမီတွေနဲ့ပတ်သက်လို့စိတ်အနှဲငယ်တော့ကတပည့်လက်သားတွေနဲ့ပတ်သက်ရင်အယုံကြည်မလွယ်ပါနဲ့ခရယူဆိုင်ပြီးဖို့လိုအပ်ပါတယ်ဟောမိမိဟာဒါလေးကိုတတ်တာအောင်လို့ဆိုပြီးဒီလိုလေးလောက်ခါမှာပူပြီးနှစ်ဆအုံချတတ်တဲ့အတွက်ကြောင့်ဖြစ်ပါလိမ့်မယ်ဒါဆိုပြိတာသမီတွေနဲ့ဒီကာလအတွင်းမှာအကျိုးပေးသောအယောင်နေနေနဲ့ရွှေဝါရောင်အပန်းရောင်မိုးပြရောင်အကျိုးပေးပါတယ်အကျိုးပေးသောမိသားတွေအနေနဲ့အင်္ဂါဗုဒ္ဓဖူးအကျိုးပေးတယ်ထို့အတူဂျာစာပရိသသမီးတွေနဲ့တွဲဖက်လုပ်တာမျိုးတွေအကျိုးပေးပါတယ်ဇနီသားသမီးတွေဟာမိတ်ဆွေတို့ရဲ့ကံကိုညံ့စေပါတယ်ထို့အတူတင်းငယ်လာတွေဟာမိတ်ဆွေတို့ရဲ့ကံကိုညံ့စေတဲ့အတွက်ကြောင့်မလို့ထိုနေ့တွေမှာတတိထားပြုမှုစင်ကြင်ရန်လိုအပ်ပါတယ်ခင်ဗျာဆိုတော့ထို့အပြင်အနက်ရောင်အနီရောင်ကြက်သွေးရောင်အယူဆိုင်စင်ခြင်းပေးဖို့လိုအပ်ပါတယ်အကျိုးမပေးစီတော့အရဟာတော့မြောက်ဆူဆူအရက်ကိုခီးမထွက်တာအကောင်းဆုံးဖြစ်ပါလိမ့်မယ်အကျိုးပေးအားသာစီတော့ကဏ္ဍအနေနဲ့၃လေး၅ဆိုတော့စီနီယာမျိုးလေးတွေ၃အစာ၅ဆုံးကဏ္ဍလေးတွေဟာကံကောင်းစီပါတယ်အကျိုးမပေးတာကတော့နံပါတ်
เสบียาบีทองดีแต่ยานายาตะทองตะตองดีโลမျိုးกิ้งနေဟာမပြေလာပါဘူးခင်ဗျာကံအားနေစီပါတယ်ထို့တူပဲမိတ်ဆွေတို့အနေနဲ့လူရအောင်မှုပြုမှုဆောင်ရွက်အတိုင်းမှာအဆက်ဆက်အရာအောင်မြင်အစဉ်ပြေတိုးတက်ဇင်းရွတ်မိတ်ဆွေတို့ရဲ့ကံကိုအားတာတိုးတက်ပြီးတော့အောင်မြင်မှုတွေရရှိစေရန်လူရအောင်မှုပြုမှုတိုင်းမှာဟုတ်ဆရာကဒီတိုင်းပြောတာပေါ့တောက်ခောက်သွားလို့ပြောတာပေါ့ဒီလိုမျိုးတောက်ခောက်ပြီးတော့လူရကအင
အစဉ်ပြေတိုးတက်သွားပါလိမ့်မယ်။ဒါအပြင်မိတ်ဆွေတို့ရဲ့အိမ်ထဲမှာအရှင်ကိုရက်တန့်စေသောအရာတွေဥပမာဒိတ်ကုံနေသောပြက်ကလေးတွေထို့တူပဲပြီးခဲ့ပြီးသောရက်ဆွဲတွေမိမိအိမ်မှာပြက်ယွန်းရက်တန့်နေသောနာယီအဟောင်းအဆုပ်တွေရှိရင်စွန့်ပေးပါ။မိတ်ဆွေတို့အနေနဲ့ကံကောင်းတိုးတက်အောင်မြင်စေရန်မိမိရဲ့အိမ်မှာလက်ပိတ်စေနိုင်တဲ့အရာလေးတစ်ခုရှိလိုက်မယ်။ဆနနာယီအဆုပ်တို့ဓာဘူးအဆုပ်တို့စနေနံလေးတွေဖြစ်တဲ့ဒါလေးတွေကိုဆင်ကျင်ပေးဖို့လိုအပ်ပါတယ်။ဒါလေးကိုစွန့်ပြီးတော့ကံကောင်းအောင်တိုးတက်အောင်ဆောင်ရွက်ပါ။ဒါကြောင့်ပရိသတ်သမီးတွေအတိတ်ခံပြုပါ။အရာတရားလုပ်ပါ။ပုံမှုပြီးတော့အခွင့်လန်းကောင်းတွေပေါ်လာပါလိမ့်မယ်။အတိုက်ခိုက်တွေကင်းလာပါလိမ့်မယ်။အတိတ်ခံဝင်လို့တဲ့မိတ်ဆွေများအရဟံဆိုတော့ပတိကိုတနေ့ကိုသုံးပတ်နှုံးနဲ့73ရက်တိတိအတိတ်ခံဝင်ပြီးပါကတိုးတက်မှုနဲ့အောင်မြင်မှုတွေရရှိလာမှာအတိအကျပဲဖြစ်တယ်။ဆိုတော့ရရမပြောမိမှာကြော်ညာလေးဝင်ပြတယ်။ဆရာငယ်နာပေးခြင်းမေးခြင်းရင်ခွန်ကိုတုံညာနှစ်ကိုတုံညာလေးတက်လျှောက်ပိုက်ပါမှာဆက်သွဲမင်းများနိုင်ပါတဲ့။ဆရာငယ်နာမှာပေးခြင်းမင်းများလို့ခြင်းရင်ခွန်ကိုတုံညာနှစ်ကိုတုံညာလေးတက်လျှောက်ပိုက်ပါမှာဆက်သွဲမင်းများနိုင်ပါတဲ့။ဆရာငယ်ဒီဖုန်းနံပါတ်တစ်လုံးနဲ့သုံးချောင်းနဲ့အရှာဘယ်ပြိမှာမရှိကြောင်းဆရာကဒါလောက်ပြောရင်နဲ့တလတာလုံးကြာစားပေးသားသမီးတွေအစဉ်ပြေအောင်မြင်စေရန်အပူတဝက်အေးတဝက်ပျောက်သွားစေရန်အတွက်မိမိတို့အနေနဲ့ပဋိရတဲ့အခါတိုင်းအခါအားလျော်စွာမိမိတို့ရဲ့ဟာလာပကံတစ်ချက်ထဲမှာပကံတစ်ခုထဲမှာရင်နွေးကတစ်ခွက်ရည်အေးကတစ်ခွက်မြတ်စွာဘုရားရှင်ကိုလှူပြီးတော့လိုရာကိုဆုတောင်းပါအရေးကြီးတဲ့ကိစ္စတွေအစဉ်ပြေသွားပါလိမ့်မယ်မိတ်ဆွေတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေရောင်းထွက်ရောင်းတွက်သွားပါလိမ့်မယ်ဒီလိုမျိုးလုပ်တာဟာကောင်းပြီဒီဘက်ကလည်းဆက်လုပ်တာဆိုတော့အဲ့လိုဒီလေဆွမ်းသိပါနဲ့မဖြစ်ဖြူเนาะဆိုတော့ကောင်းပြီထို့အတူအဆက်ဆက်အရာရာအောင်မြင်စင်ပြီးတိုးတက်စေရန်တလတာလုံးအစဉ်ပြေအောင်မြင်စေရန်လို့ငါဂျာစာပရိသသမီးမိတ်ဆွေများအတွက်ချီကျိုးလက်ကျိုးဖြစ်နေတော့သူအတက်ကြီးလို့တွားလာရခန့်နေသူတွေကိုတောင်ဝေးတို့ဂျိုင်းတောက်တို့တခုလှူပေးလိုက်ပါဒါဆိုရင်မိတ်ဆွေတို့ကံကောင်းတိုးတက်လာပါလိမ့်မယ်အကယ်၍ဒီလိုမှမရှိဘူးဆိုလို့ရှိရင်တော့ခကြီးသွားကိစ္စလူကြီးမိဘခကြီးသွားကိစ္စတွေမှာငွေအားနဲ့တန်နိုင်တန်နိုင်တန်နိုင်တဲ့တဏှာကနေကိုညီလိုက်ပါကတလတာလုံးကံကောင်းမှုနဲ့တိုးတက်မှုတွေရရှိအောင်ထင်လာမယ်ဆိုတဲ့အကြောင်းဆရာကဟောရင်ဂျာစာပရိသတ်သမီးတွေအားလုံးအောင်မြင်မှုအပေါင်းတရဖူဆောင်ကြလို့အေးချမ်းပါစေအကြောင်းဆရာကဆုတောင်းပေးနေတယ်အခုတခါတော့တောက်ကြတာသမီးတွေလည်းရောက်ရှိလာပါတောက်ကြတွေပါရင် share ပေးကြပါအောင်ဘယ်ကကြည့်နေကြလဲခင်ဗျကျေးဇူးများကြ